အားလုံးပဲမင်္ဂလာပါကျွန်တော် Minecraft ဗီဒီယိုကိုတင်ပြပါမယ်3လအောင်ရှိပါပါတယ်အားလုံးနေပဲဆိုရင်ဖြင့်ကျွန်တော် Roblox ဗီဒီယိုတွေတင်ပြရဖြစ်ပါတယ်အများကြီးကိုယ်ကခိုင်းတဲ့ဗီဒီယိုတွေပေါ့နော်ဒါပေမဲ့ကျွန်တော်အခု Minecraft Survival Series ကိုလုပ်မှာဖြစ်ပါတယ်ဒီ Survival Series မှာဖြင့်ကျွန်တော် Dragon လည်းတက်မှာဖြစ်ပါတယ်ပြီးတော့ Charter Boss တွေလည်းတက်ဖို့အစီအစဉ်ရှိပါတယ်အဲ့တော့ကျွန်တော်ရဲ့ series အားလုံးကိုလိုက်ကြည့်ဖို့ပြင်ရရပါတယ်အဲ့ဒါမှအဲ့ဒါဗီဒီယိုစလိုက်ရအောင်အားလုံးပဲမင်္ဂလာပါကျွန်တော်မြန်မာစီရင်သက်တည်ပဲဖြစ်ပါတယ်ကျွန်တော်ဒီမှာတော့ Minecraft Survival ကိုစောင့်မှာပဲဖြစ်ပါတယ်ဒါတော့ episode 1ပေါ့နော်ဒီတကားဖွင့်ကြည့်အောင်ဘာမှလည်းမရှိဘူးဒီမှာလည်းမရှိပြန်ဘူးလားဒီအိမ်ထဲမှာလည်းဘာမှမရှိဘူး okay မရှိတော့ဘူးကျွန်တော်ဒီထဲမှာဒီထဲမှာလည်းမရှိဘူးနောက်တစ်ခုရှာကြည့်ရအောင်ဒီထဲမှာရှိကြမှာထင်တယ်ဒီရင်အကြီးဆိုတော့ပြဟုတ်တယ်မရှိဘူးအိတ်လေးတဲ့ရဲ့ပြီးတော့အာလူအချို့ရဲ့ပြီးတော့ရွှေစလေးဒီထဲမှာဒီထဲမှာလည်းရှိတယ်နောက်ထပ်အိမ်ကြည့်အောင်ဒါဟိုစာကြည့်သမားစာကြိုးအိမ်တဲ့စာကြိုးအိမ်ပေါ့စာကြိုးအိမ်မှာchest တွေပါရှိတယ်ဘာမှမရှိဘူး okay အဲ့တော့စာကြိုးရဲ့စာအုပ်တွေပဲမှားပါလိုက်တော့ဒီလိုကတော့စာကြိုးကျွန်တော်တို့စာကြိုးလို့ပဲဒီလိုပါပဲရဟိုမှာ table တယ်ကျွန်တော်အဲ့ဒါဘယ်လိုခေါ်မရဘူးtable okay မတော့ရမတော့ဘူးတော့စေတော့ဆက်တော့ဆန်တော့အောင်ရရအဲ့ဒီလက်ထပ်ပြလိုက်မယ်ဒီလက်ဟောဟုတ်ဒါဟော Smith ကိုကြည့် Smith ဟုတ်လောက်ပါမယ် furnace ပေါ့နော်တန်နေပါကြို all ဒီပါကြိုဟောဖြစ်တာ okay ကျွန်တော်ဒီပင်လေးပဲဖုတ်လိုက်မယ်ဒီပင်လေးကပုတ်ပုတ်လေးဆိုဖုတ်ရတယ်အဲ့တော့လိုအပ်တဲ့ပစ္စည်းတွေလုပ်မှာပေါ့နော်ကျွန်တော်လိုအပ်တာဆို pickaxe ပေါ့နော် pickaxe လုပ်လိုက်မယ်ဒီအိမ်စီးအိမ်ဖြတ်သွားရင်ကောင်းမလားလို့မဖြတ်တော့ပါသူများအိမ်ဒီနေ့မှာပါရှိတယ်ဟုတ်ဒီပါစီးကြိုတဲ့ဥစ္စာပြမိုက်ဒီကမှလာယူဒီတိုင်းပဲတူးလိုက်တာကောင်းမှထင်တာပဲအဲ့ဒါပိုကောင်းတယ် okay တူးလိုက်အောင်မြည်ကြည့်အနှစ်ကြီးဟာရကိုတူးလိုက်rest တော့လည်းရပြီဆိုတော့ short သွားကြည့်လိုက်အောင်လိုအပ်တဲ့ဥစ္စာတွေ craft ပေါ့နော်ဒီကပြန်ပြရစီပြီးတော့ကျွန်တော်အခုဒီနားမှာကြောက်ကြီးတစ်ခုကိုတွေ့ပါတယ်အဲ့တော့တော်တော်အဆင်ပြေပါတယ်ကြောက်ကြီးဒီထဲမှာပါရှိတယ်ဆိုတော့ကြည့်ရအောင် okay ဆက်သွားခိုးတယ်ရတယ်လိုအပ်တယ်ဗျတုံး2တုံး3တုံး4တုံး6တုံး9တုံးဒီတေချာမှမမိတော့ကွာကော်ပါတွေအများကြီးပဲတူးလိုက်ရအောင်ခုနကနဲ့ကြောက်ကြီးထဲမှာဘာမှလည်းမရှိတော့အဲ့ဒါနဲ့ကျွန်တော်လည်းရွာပြန်လာခဲ့တယ်ပေါ့နော်ခုတော့ကျွန်တော်ရွာထဲမှာပဲဖြစ်ပါတယ်ခုဘာလို့မလဲဆိုတော့ကျွန်တော်ခုနကနေတွေ့ခဲ့တဲ့ furnace ရဲ့အိမ်မှာသွားပြီးတော့ကျွန်တော်ကြိုမှာပဲဖြစ်ပါတယ်ခုဆိုရင်ညာလည်းမိုးချုပ်ပြီဆိုတော့ကျွန်တော်လည်းပြင်ပြီးတော့အိပ်ပါပါတယ်နောက်နေ့ကျမှပဲကျွန်တော်လိုအပ်တဲ့ armor တွေကိုကော်ပါနဲ့ craft လုပ်လိုက်ပါခုတော့အဲ့ရ craft ပြီးတော့ကျွန်တော်အိပ်ပါတော့
ခုကျွန်တော်လိုအပ်တဲ့ကဘာတွေရပြီဖြစ်ပါတယ်အဲ့တော့ကျွန်တော်လိုအပ်တဲ့အာမတစ်ခုနဲ့ပါနော်ငါ check plate ပြီးတော့ကျွန်တော်ဒါလည်းလုပ်မယ်နောက်တစ်ခုကဘာလို့ကောင်းလဲဒါပဲလုပ်လိုက်ထုံးစံတိုင်းကျွန်တော်လိုတာတွေပဲအကုန်ရှောက်လုပ်လိုက်မယ်ပေါ့နော်ရှောက်လုပ်နေတာမဟုတ်ဘူးကလိုတာလေးပေါ့ဒါပြီးရင်အာမာလေးလည်းကောင်းကောင်းရပြီပေါ့နော်အရင်မကောင်းပေမဲ့ဒီကဘာအာမာကျွန်တော်တို့လေသာနဲ့ iron ကြားထဲမှာရှိရပေါ့နော်အဲ့တော့မစိုးပါဘူးကောင်းပါတယ်ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲကျွန်တော်ဗီဒီယိုလေးကိုဆုံးဖြတ်ကြည့်ရှုပေးတဲ့ကျေးဇူးတင်ပါတယ်ကျွန်တော်နောက်ထပ်ဗီဒီယိုတွေမှာလည်းဒီလိုဗီဒီယိုမျိုးတွေပဲထပ်တင်ဖို့စီစဉ်ရှိပါတယ်ကျွန်တော်ဒီလို survival တွေပဲအများကြီးမတင်နေပေမဲ့လည်းခြားသော content လေးလည်းတင်ဖို့စီစဉ်ရှိပါတယ် survival ကတော့ကျွန်တော်နှစ်ပတ်တစ်ပုတ်ဒါမှမဟုတ်တစ်ပတ်ကိုတစ်ပုတ်လောက်နီးပါးလောက်တော့တင်ပေးမှာပဲဖြစ်ပါတယ်အားလုံးကဆုံးဖြတ်ကြည့်ရှုပေးတဲ့ကျေးဇူးတင်ပါတယ်ကျွန်တော် channel like and subscribe လေးလုပ်ပြီးတော့ပြီးတော့ဗီဒီယိုဆုံးဖြတ်ကြည့်ရှုပေးတဲ့လူတွေအားလုံးလည်းကျေးဇူးအများကြီးတင်ပါတယ်ဘိုင်ဘိုင်နောက်ထပ်ဗီဒီယိုမှာတွေ့ကြမယ်